ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ချန်နယ်ဘီအားနဲ့ပြန်လည်လို့ကြိုဆိုလိုက်ပါရစေ။ပရိသတ်တွေအားလုံးအတွက်အခုတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ဂုံတိတ်ခါကိုထိန်းသိမ်းကျင်နာကြောင့်လုံခြုံတဲ့ဝတ်စုံတွေကိုပဲဝတ်တောင်းဆိုပြီးခြေပြလိုက်တဲ့ရှင်ရုံ။ရှင်ရုံဟာကလေးတယောက်ဆောင်နေထဲမှာဆိုရင်တော့အအောင်မြင်ဆုံးဖြစ်ခဲ့တယ်လို့အကယ်ဒမီစုကြီးကပါတင်ပိုက်ထားနိုင်ခ
ေကိုအဆက်မပြတ်လုပ်နေရတာဖြစ်ပါတယ်။မင်းသားတယောက်နဲ့အတန်ဖိုင်ကိစ္စတွေကြောင့်လူအများရှိကနေခဏပျောက်သွားခဲ့ပေမဲ့လည်းအခုနောက်ပိုင်းမှာတော့ပုံမှန်အတိုင်းပဲအမှုပညာအလုပ်တွေကိုပြန်လုပ်နေတာဖြစ်ပါတယ်။ရွံ့ရွံ့ဟာအတန်ဖိုင်ကိစ္စကြောင့်ပဲအရင်ကထက်ပိုပြီးတော့အေးအေးဒီငိမ့်လာသလိုအဝိအစားဝိတာကအစားပြောင်းလဲသွားခဲ့ပါတယ်။ပွဲတဲတခုမှဆိုရင်လေခေါင်းဝင်းအရှိကြီးကိုဝစ်စင်ကကျက်ဆက်မီတွေနဲ့အလှပဆုံးနဲ့အလုံးကျုံလေးဝစ်စင်ကပွဲတက်လာခဲ့ပါရီဟိုပေါ်ဒီပေါ်တော်မျိုးရှိမနေပင်လုံးကျုံနေတာကြောင့်လေအများအတွက်ကြည့်ရတာအဆင်ပြေနေတာဖြစ်ပါရီအခုနောက်ပိုင်းမှာကောင်မလေးတွေဟာ trend ကိုလိုက်ကဖက်ရှင်တွေကိုအလန်းဆုံးဆိုတာမျိုးတွေကိုတော့ရွေးချယ်ဝစ်စင်တက်ကြတာပါဒါပေမဲ့ရွံ့ရွံ့ကတော့အလုံးကျုံဆုံးဖြစ်မဲ့အရာတွေကိုတော့ဝိစေကျင်စိန်ရှိရာဖြစ်ပါれအမြင့်ရိုက်စင်မဲ့အရာတွေကိုဝေးရတာမကြိုက်တာကြောင့်လုံကြုံစီမဲ့ဝိစုံလေးတွေကိုသာရွံ့ရွံ့ကအများဆုံးဝိစင်သွားမှာဖြစ်ပါれရွံ့ရွံ့ကငငယ်တွေကထားထားတဲ့ဇပင်းအရှိကြီးကိုလည်းအသက်20ကျော်အရွယ်အထိမညက်သေးပဲထားထားတာဖြစ်ပါれဒါကြောင့်မို့ဇပင်းအရှိကြီးနဲ့နန်းဆက်အောင်နေထိုင်တာဖြစ်တယ်လို့မိမကောင်းပြီးသားအောင်နေထိုင်ခဲ့တာပါလူအများကတော့ရွံ့ရွံ့ကအတူအပြက်တွေကိုသာအမြဲဝစ်စင်နေတတ်တာဆိုပြီးဝေဖန်နေကြတာဖြစ်ပါတယ်။မိမကောင်းပြီးသားအောင်နေထိုင်ခြင်းနဲ့ရွံ့ရွံ့ကလက်တလောအတွင်းမှာလည်းလူအများကြမှာဇဝေဇဝအထင်ခံရတာတွေရှိနေခဲ့ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းအတွင်းဆိုရှယ်မီဒီယာပေါ်မှာရွံ့ရွံ့ကအသက်ကြီးကြီးအဖိုးကြီးတယောက်လက်ကိုချိန်ပြီးတော့မင်္ဂလာဝတ်ဆောင်နဲ့ရှောက်နေတဲ့ဗီဒီယိုတွေဟာအရန်ကိုပြန့်နှံ့နေခဲ့ပါတယ်။မင်္ဂလာဝတ်ဆောင်နဲ့ရှောင်းနေကြတာဖြစ်တာကြောင့်လက်ထက်ဘွယ်ကျင်းပနေတဲ့ပုံစံနဲ့အရန်ကိုတူနေခဲ့တာဖြစ်ပါရဲ့အဲဒါကြောင့်ရွံ့ရွံ့တယောက်အမှန်တကယ်ပဲလက်ထက်ထိမ်းများသွားပြီလားလို့တော့ထင်ကုန်ကြရပါရဲ့ဒါပေမဲ့လည်းအသက်20ကျော်သာရှိသေးတဲ့ရွံ့ရွံ့ရဲ့ဘေးနားမှာအသက်50ကျော်60အရွယ်လူကြီးတယောက်ဖြစ်နေတာကြောင့်လူအများကတော့ဘဝမကျလို့ဖြစ်နေကြပါရဲ့မင်းသမီးတွေရဲ့ထုံးစံအတိုင်းအသက်ကြီးကြီးအဖိုးကြီးတယောက်ကိုများငွေမျက်နှာနဲ့လက်ထပ်လိုက်ပြီလားလို့ပြောဆိုနေခဲ့ကြတာဖြစ်ပါတယ်။ဒီနှစ်ပိုင်းအတွင်းမှာလည်းမင်းသမီးမင်းသားတွေကတယောက်ပြီးတယောက်ဘောစီခရိုနီကြီးတွေနဲ့တောင်အိမ်တော်ပြုနေကြတာဖြစ်ပါတယ်။ဒါကြောင့်မို့ရွံ့ရွံ့ကလည်းတပိုးအစာလုံးတုံးဖြုံမှုအတွက်အသက်အများကြီးကြီးနဲ့တထေးကြီးတယောက်ကိုရွေးချယ်သွားပြီလို့ထင်နေကြပါတယ်။တကယ်တော့အဲ့ဒါဟာဝေဒင်ရှိုးပွဲတစ်ခုသာဖြစ်ကြောင်းပြန်လည်ရှင်းလင်းထားပါရယ်ဂုံသိန်းခါကိုထိမ့်သိမ့်ကျင်တာကြောင်းလုံကြုံတဲ့ဝစ်စုံကိုဝစ်တာဆိုပြီးခြေပြခဲ့တဲ့ရုံရုံအပေါ်အမြင်လေးကိုကိုမတ်လေးမှပြောပြပေးခဲ့ပါအောင်နော် Channel B ပရိသတ်ကြီးအတွက်တတိယလေးတွေကိုပြန်လည်ကူးယူပြီးတော့တင်ဆက်ပေးလိုက်ပါရယ်ပညာတတိလေးတွေကိုပေါပေါပပလေးကြည့်ကျင်နေဆိုရင်တော့ကျမတို့ channel လေးကို like and subscribe လေးနှိပ်ပြီးခဲ့ပါအောင်ရှင်အားလုံးနဲ့နောက်တစ်ခေါက် video လေးမှလည်းပြန်လည်ပြီးတော့ဆုံတွေ့ကြပါရစေရှင်